ပြာဒိကိုရောနာမကိုချီးမွမ်းပါတယ်ခဏလေးစူတော့ပြာဒိကိုပြုနာမကိုချီးမွမ်းတဲ့စင်ကြီးရမယ်လို့ကတရားစကားဖြစ်ကောင်းကြီးဖြစ်စီပါအရောက်တိုင်းရဲ့တတ်တာထဲမှာပြာဒိကိဖြစ်စီခြင်းနဲ့အရာပြာဒိကိကျွန်တော်တို့ကိုထားတဲ့ပန်းတိုင်ရွေးချက်ကိုညနေပါမိအကြောင်းယေရှုခရစ်တော်နာမ၌ယူသည်စွာဆုတောင်းပြီးအနံ့ပါတယ်ပါဗျာအာမင်ဆိုတော့ယောမအဝါဒစာခန်းကြီး၈အပိုင်း၂၀နဲ့ကိုအချက်ယော
ောင်းညီတို့တွင်တာဝန်ဖြစ်တော်မူပြီးအကြောင်းဘုရားသခင်သည်ရှင်းမစွာကသိတော်မူသောသူတို့ကိုတာတော်ဤပုံတရနှင့်တညီသည်ဖြစ်စေခြင်းကရှင်းမစွာကခွဲခန့်မှတ်သားတော်မူ၏ဘုရားကတဲ့ကျွန်တော်တို့ကမှသူအကြံစီရှိဘုရားကထားတဲ့အကြံစီကပါလေဆိုတော့ကျွန်တော်တို့ကိုငရေကလွတ်ဖို့တခုတည်းမဟုတ်ဖရားကလေကျွန်တော်တို့ကငရေကလွတ်ဖို့အကျင့်စီရှိဒါနဲ့မှဒီမှာယောဟန်30အငယ်30မှာဆိုရင်မတဖို့ဒီကိုကြီးတက်ခြင်းပြစီခြင်းအလာဤငါဘုရားတို့သည်အတက်လွတ်ယုံများမကအထူးသဖြင့်အတက်နဲ့ပြေဆုံးစေခြင်းကလာကလေးအဲ့တော့ငရေကလွတ်ဖို့လေဟုတ်တယ်အတက်လွတ်ယုံများမကဆိုတော့ကျွန်တော်ရဲ့ဝိညာဉ်ငရေကလွတ်ဖို့အထူးသဖြင့်အတက်နဲ့ပြေဆုံးစေခြင်းကဆိုတာအဲ့ဒါကဖယားသခင်စီမှာရှိတဲ့တားတော်ယေရှုမှာရှိတဲ့အသက်နဲ့အဲ့ဒီအသက်နဲ့ပြည့်စုံတဲ့အသက်နဲ့ပြည့်စုံစေခြင်းကဆိုတာဗာလဲဆိုတော့ဖယားမှာရှိတဲ့အသက်ဖယားမှာရှိတဲ့အသက်ကငရေကလွတ်တဲ့အသက်ကတစ်ခုနောက်အသက်တစ်ခုကဗာလဲဆိုတော့ကျွေဝပြည့်စုံဘုံတကိုစီးစိမ်အာနာအာလုံးနဲ့စုံတဲ့အသက်ฮาเลลูยาအထူးသဖြင့်အဲ့ဒီလိုအတက်မျိုးရမှုယေရှုကလည်းအဲ့တော့ငရေကလွတ်တာတခုပဲရပြီးပြန်သွားရင်ယေကြီးဘုရားနေဆုံးဖာသွားရမယ်ဆိုရင်ကျွန်တော်တို့တအားနေတာဒါဆုံးရှုံးတယ်ပြောချင်တာလေဥပမာလွယ်လွယ်ပြောရင်တော့ဝယ်ပေးထားတဲ့ဘုံကအကုန်သုံးလို့ရတယ်ဖုန်းနဲ့ဆက်လို့ရတယ် SMS နဲ့ပို့လို့ရတယ်တင်ချာလဲတွက်လို့ရတယ်အင်တာနက်လဲကြည့်လို့ရတယ်အများအကြီးအလုံးလုံးကိုပေးထားတာတယောက်နဲ့တယောက်ရုပ်လဲကြည့်လို့ရဒါပဲလေသူ့ပေးကလေးက तू ကကဏ္ဍပေါင်းစပ်တစ်ခုပဲတုံတက်တယ်အဲ့လိုပဲတုံတက်ရင်တော့ကဏ္ဍပေါင်းစပ်ပဲဝယ်ပေးလိုက်ပြီးတော့နင့်နာတာသူ့ပေးထားတာမတန်းမတော်စတိုက်ဆိုင်ခွန်းလို့ပေးထားတာမတန်ဘူးဒီနေ့ယေရှုခရစ်လောကကြွလာတာလည်းဒီငရေကလွတ်ဖို့တခုပဲအဲ့တခုပဲရသွားရင်မတန်ဘူးဒါတော့သူလာတာကအသက်2မျိုးပေးဖို့တခုကအသက်လွတ်ယုံများမကအသက်လွတ်ယုံများမကဆိုတာကအသက်ကငရေကလွတ်တယ်အဲ့ဒါလည်းထာဝရတတ်တယ်ထာဝရတတ်ရရင်ငရေကလွတ်သွားပြီဒုတိယကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကနောက်အသက်တစ်ခုရှိတယ်နောက်အဲ့ဒီအသက်တစ်ခုကတော့ဘုံရှိတဲ့တကူရှိတဲ့အစွမ်းရှိတဲ့ဉာဏ်ရှိတဲ့ပညာရှိတဲ့ပိုက်ချတတ်တဲ့အားလုံးပိုင်ဆိုင်ခွင့်ရှိဘယ်အရာကိုမှဖခင်ကလွယ်ဘယ်အရာကိုမှကြောက်စရာဖခင်ကလွယ်ဘာရက်ကြောင့်မှခံစရာမလိုအဲ့ဒီကြွေဝရတဲ့အထူးသဖြင့်ရတဲ့အသက်အဲ့ဒါကိုခံစားဖို့ယေရှုတော်ကကြွလာတယ်အဲ့ဒီအရာကိုဘယ်သူပဲရသွားတယ်လေစင်စားတဲ့အခါပထမဆုံးရသွားတာကတော့ယေရှုခရစ်။ဘာကြောင့်လဲဆိုဖိလိပ္ပိအခန်းကြီး1ဖိလိပ္ပိနှစ်မှာ तू ကပထမဆုံး तू အကုန်ဆုံးခဲ့ရတယ်။ပထမဆုံးက तू အကုန်ဆုံးရတယ်။ဖိလိပ္ပိ6ကနေ7အထိမှာမဖတ်တော့ဘူးเนาะအဲ့ဒီမှာအကျဉ်းချုပ်ချုပ်ကြည့်လိုက်ရင်မိမိသိရင်ဆုံးအစိတ်ကကျွန်တဲ့အောင်ဆောင်လူရဲ့ဂုံအင်္ဂါလက္ခဏာနဲ့တာမွေးကားတိုင်းမှာအပေခံအစိတ်ခံကျွန်ခံမိမိကိုမိမိနှိတ်ချအဲ့ဒါကခုနှစ်ရှိအဲ့နှစ်ပိုက်ကအားလုံးဆုံးပြီးတော့မှလောကကိုကြွတယ်ယေရှုဘာမှမပါဘုံစီစဉ်
တကောအာနာအားလုံးကဖြစ်လေစွန့်ပြီးမှအစိမ့်ခံကြောင့်တဒံကိုစောက်ပြီးမှလာအဲ့ဒါဒါပေမဲ့တော့ကားတိုင်းကနေထမြောက်ပြီးတဲ့နောက်ပိုင်းကျတော့ကားတိုင်းကထမြောက်ပြီးတော့90 70ဖြစ်တော့ခုနှစ်ရှိကကားတိုင်းမှာအသိမခံခင်ဒီဘက်90 70ကကားတိုင်းကိုကျော်သွားတာကျော်လဲသွားရောရောင်းပြန်ဖြစ်သွားဓမ္မဘွဲ့နာမတကာထဲကြီးမြတ်တဲ့ဘွဲ့နာမကိုဘုရားရှင်ပြည်သနာတော်ကောင်းကင်တတ္တဝါမြင့်ကြီးတတ္တဝါမြင့်ကြီးအောင်မှာရှိတဲ့တတ္တဝါတခသိသောတတ္တဝါအားလုံးကယေရှုရဲ့ဘွဲ့နာမကိုဒူးထောက်ဟာလေလုယာကားတိုင်းမတိုင်ခင်ကတော့အားလုံးဆုကြာကားတိုင်းဒီမဲ့ကြော်လာတော့ဘွဲ့နာမအားလုံးကယေရှုရဲ့ခြေတော်အောင်ရောက်ပါကြည့်အဲ့ဒါသားတော်ယေရှုရတယ်ဖယားခင်ကသားတော်ယေရှုကိုအပ်သေးတယ်လို့ကြည့်ဒါဆိုဒီကနေ့ကျွန်တော်တို့ကိုလည်းဖယားကဘာဖြစ်စေခြင်းလဲဆိုတော့သားတော်နဲ့တတ္တံဒီတကြီးဒီဖြစ်ဖို့ဖယားကအကြံစီရှိတယ်ဟာလေလုယာသားတော်နဲ့တတန်နဲ့တညီရဲ့ဖြစ်စေခြင်းတွေဆိုတော့လိုက်တူရင်တော့အတုဖြစ်သွားတယ်။ပုံစံပြောင်းရင်ကအတုဖြစ်။တပုံစံနဲ့လောက်တာမဟုတ်ဘူး။တတန်နဲ့လောက်တာ။ပုံစံနဲ့တတန်မတူဘူး။ပုံစံဆိုတာလိုက်လောက်တာ။တတန်ဆိုတာအစ်စ်အတိုင်းထွက်။ဥမာပြောပြ။စင်ကူမှာတချို့အပင်ကြီးလာတပုံစံနဲ့လောက်တာအရွက်ကောတီရောဘယ်နှခါလာလာမကြည့်ဘယ်နှခါလာလာအရွက်ကလုံးဝမှန်လုံးဝမှန်သူကတပုံစံနဲ့လောက်တာဟာဒီအပင်ကတော့တပုံစံနဲ့တုံးခါလာလာလေးခါလာလာတနစ်ကြကြနည်းနည်းတပုံစံနဲ့ပဲညကြီးကအမြင့်တွေပြီးပောက်တဲ့အပင်နဲ့ဒီအပင်ကတပုံစံနဲ့ပဲပုံစံလိုလောက်တာအဲ့ဒါတတတံနဲ့မဟုတ်တတတံနဲ့ကြတော့အဲ့ဒီအပင်ကဟိုတော့ကျွန်တော်မြန်မာပြည်မှာဆိုလို့ရှိရင်ကလောချော်သွားတာနဲ့ဒီ sorry ကလောချော်သွားတာနဲ့အဲ့ဒီ tissue ပင်ဟာသူတို့မျိုးစီတွေအောက်ကျွတ်တူကြပြီးသူတို့ပြန်ပေါက်တော့ဟာဒီအပင်တိုင်းဟိုပင်ဖြစ်လာတဲ့ဒီပင်ခုတ်ပြီးတော့မှလမ်းမင်းမှာအတုံးတုံးလုပ်ပြီးတီရှူးစီတုံးနေရောက်ပြီးရန်ကုန်တောင်ကြီးသွားတဲ့လူကဝဲပြီးခုဘက်အပင်ပြန်ကြီးလာပြီးတော့လေတိုင်းလိုက်မိုးရွာလိုက်နားလိုက်နဲ့နောက်သူ့စီကနေပြန်အောက်ကိုမျိုးစစ်ချပြန်ပေါက်လာတော့တပုံစံနဲ့မို့တတတန်နဲ့လို့ခေါ်သူ့အတိုက်ပြန်ဖြစ်ဒီပင်ပြန်ခုတ်အရင်အတိုက်ဒီပင်ဖြစ်တယ်ဒီအပင်တိုင်းနောက်ပင်ဖြစ်တယ်အဲ့ဒါကိုတတတန်နဲ့လို့ခေါ်တယ်ဟာလေလုယာတပုံစံနဲ့အစင်ကိုပြန်ရှိတာတပုံစံပဲကိုင်ကြီးတို့တစ်သားပဲဒါတစ်သားနဲ့တပုံစံနဲ့ပဲမအကြည့်မသိဘူးပုပ်ပေါ်ပြီးပလတ်စတစ်ဖြစ်လူအများကြီးမအမယ်ဒီလိုခေါ်လိုက်တာပြီးတော့မှမလိုက်တော့ပုပ်ပေါ်ပြီးအထဲမှာတစ်သားမှမဟုတ်အခေါက်ပေါက်ဖြစ်ပြောချင်တာပုံစံနဲ့တဒံမတူလောကဆိုတော့ယေရှုနဲ့ဖခင်ကကျွန်တော်တို့ကိုတပုံစံနဲ့လောက်တာမဟုတ်ဘူးတပုံစံနဲ့လောက်တာမဟုတ်ဘူးတပုံစံနဲ့လောက်ရင်အပေါ်ရန်တူပြီးအထဲမှာအနစ်မတူတော့ဘူးအနစ်မတူတော့ဘာလုပ်တော့မလဲဒီလားတီးမခံပဲအောက်ခံအောက်ကတော့ပေါက်ပွဲတော့ကောက်ရှိတယ်နော်ဒီကဆိုဟာလွယ်တော့တော့အကာတော့တူအထဲကအနစ်ကခရစ်တော်မှာရှိတဲ့ quality ကျွန်တော်တို့မှာမရှိတာတော့ဘူးလေအဲ့ဒါဘာခေါ်လဲပုံစံတူလို့ခေါ်တဒံတူမဟုတ်ဘူးပုံစံတူအဲ့ဒါဖခင်ကပုံစံတူမလို့တဒံတူပဲလို့ဆိုတော့ယေရှုနဲ့တဒံနဲ့ဖြစ်ဖို့ဖခင်အကြံစီရှိတယ်ဘာဖြစ်လို့လဲဆိုခရစ်တော်ကိုချီးမြှောက်ပြီးဘွဲ့နာမတကာကခရစ်တော်စီမှာဒူးထောက်ရတယ်လို့
ဒီ ကနေ့ ဖယား သားသမီး တွေ ရှင်း မှာ တော့ ဘွဲ့ နာမ အားလုံး က ဒူး ထောက် ကို ဖယား သခင် ကို ရှိ ဟာလေလုယာ ဘွဲ့ နာမ လို့ ပြော ရင် အကုန် ပါတယ် အစိုးရ လည်း ပါတာ ပဲ ပြော မယ် ဆို ယောဂ လည်း ပါတာ ပဲ နတ်ဆိုး လည်း ပါတာ ပဲ နာမည် ရှိ တာ အားလုံး ပါတယ် သူက နာမည် အားလုံး လို့ ပြော တာ ဟုတ် ဟိုက ကင်ဆာ ယောဂ ဆို တဲ့ နာမည် ရှိ အဲ့ နာမည် လည်း ပါတာ ပဲ AIDS ဆို နာမည် လည်း ပါတာ ပဲ ဟာလာ နိုင်ငံရေးမှာပါစနစ်ပါဥပဒေပါပုံမှန်ရှိအာလုပါအာလုပါနောက်ဆုံးယေရှုရဲ့ဖယားရှင်ချီးမြှောက်လိုက်တဲ့ယေရှုရဲ့ချီးအောက်မှာဒူးထောက်ကိုခံရတယ်ဟာလေလုယာအာဩဇေယအဲ့ဒါဆိုအဲ့ဒီလိုတားမျိုးလိုချင်တယ်ဖယားကအသက်လွတ်တဲ့တားပဲလိုချင်တာမဟုတ်အသက်နဲ့ပြည့်စုံတဲ့တားမျိုးရချင် ဟာလေလုယာဆိုဒီကနေ့ကိုကိုကိုမေးတားတော်ယေရှုလာအသေးခံပြီးဣသရေလသွားတာမတန်လိုက်တာများဖြစ်နေတာငါငါကနေဘုဆက်ပြီးရတယ်ဒီစားခိုင်အဖုံးပြပေးပြီးရတယ်တော့ကလည်းမတန်သိမ့်ပဲဒါဖုံးပဲသက်အဲ့ဒီလိုဖြစ်နေလားမရရင်ရှုံးတယ်ကိုတကယ်ပဲရလားမရဘူးလားဆိုတာကိုအဖြေရှာ ဆိုကျွန်တော်စဉ်းစားရလားမရလားဆိုတဲ့အဖြစ်အဲ့တော့ပေတရုကိုကြည့်ရှင်ဘုံကဘောနေကင်ဖြစ်တာလူကာနာမှာလူကာနာမှာသူကပိုက်ကွန်ချပြီးငါးရှာတယ်တ냐လို့မရဘူးမိုးလင်းတော့ပိုက်ကွန်လျှော်တယ်ဒါကြံပြီးပြောတယ်အားလုံးသိပြီးသားပဲလျှော်ပြီးတော့သူသိပြီးတော့လျှော်နေတဲ့အချိန်မှာယေရှုရောက်လာတယ်ရှင်ဘုံလင်ကနာငါးလိုက်တယ် ကျေရှုတရားဟောတယ်ပြီးမှယေနဲ့ရွှေပိုက်ကွန်ချငါးအောင်ဆိုတော့လေးနှစ်စင်းလူမတက်ငါရသွားတယ်အဲ့ဒါရလေရပြီးတော့ဟာကိုရောကျွန်တော်ပြင်ပြတယ်ကျွန်တော်တရားခွာသွားပါအရေးကြီးရရှိဖို့ကသူပါလဲဆိုတော့သူကသူတိတယ်လို့အဲ့ဒီယေရှုကပါလဲဆိုတော့လဲသိသွားတယ်နောက်ဖတ်တိတာနော်တချို့လူတွေကဟိုကမကြက်တဲ့ကြက်ခရိယာဆိုရှိတယ်နော်မကြက်တဲ့ကြက်မကြက်တဲ့ကြက်တွေကသူတို့စားပြီးတဲ့တွေပိုက်တာ ခရိယံဒီကိုစားရင်ကြီးစားတယ်မကြက်တဲ့ကြက်ကိုစားမိနောက်ဘလို့မခရိယံလို့လုပ်ချင်တော့မလေးဒါမျိုးခရိယံတွေးပါခရိယံလုပ်ချင်စိတ်ကိုပြောက်သွားတယ်ခရိယံချင်းချင်းတော့မကြက်တဲ့ကြက်ခရိယံဖယားတော်မြင်တဲ့တယ်ကိုယ့်ကိုယ်ကိုမြင်တယ်ဒါလည်းပြက်တယ်တချို့ကလည်းကိုယ့်ကိုယ်ကိုယ်တော့မြင်တယ်ဖယားတော်မမြင်ဘူးဒါလည်းပြက်တယ်ရှိမဝါနှစ်ဆိုင်ကျွန်တော်ပြင်များတယ် သူ့ကိုယ်သူမြင်သွားတယ်ဘာထက်မြင်ကိုရောဖျားခဲ့တယ်ကျွန်တော်လည်းမြင်မြင်ခွာသွားကိုရောဖျားသားကိုမြင်မြင်ခွာသွားသူဘယ်သူလဲဆိုတာမြင်သွားတယ်ကိုဘယ်သူလဲဆိုတာလဲမြင်သွားတာအဲ့ဒါနဲ့ပဲယေရှုကရှိမောငါနောက်ကိုလိုက်လူမများတော့တဲ့ငါဖြစ်စေခြင်းကငါပြုတ်အဲ့ဒီမှာဘောနေကြည့်တယ်ကေတီရှင်နဲ့ထိတွေ့သွားပြီဟာလေလုယာဒါနဲ့သူလိုက်သွားတော့တာ 都那叫来来来，那个把刀砍有，杀个，那没那个拿别人去，把我的身砍，耶稣呢？都那耶稣，耶稣呢？他把水拉扯到多路下里了。哦，水拉扯到呢，西蒙娃他们女的不都，都都水拉扯到呢，对不对？他吃的白肉呢？他把西蒙的不都，都都拉扯，问你一样，水拉扯到。 ဒါကြောင့်မလို့ကြည့်လေယေရှုလာဖမ်းတဲ့လူသူတွေ့တဲ့အခါမှာခါနဲ့ဓာတ်ထုတ်လို့နရွက်ခုတ်လိုက်တာပါလို့ဆရာထက်တာနဲ့တော့သူ့တက်ကင်ကတော့လာမကြည့်နဲ့ဓာတ်ထုတ်ပြီးတွေ့ပလိုက်စိတ်အားထက်တာနဲ့ယုံကြည်သူတွေရှိတယ်နော်အဲ့လူတွေကိုဒါမပေးရဘူးဒါပေးရင်လှုပ်ရှုပ်နေမှအိုက်ဆရာယေရှုလာတဲ့ခရီးစဉ်ထဲမှာအဲ့နရွက်ပြတ်တာကိုလက်နဲ့ကိုပူဆိုတာအစီအစဉ်ထဲမှာမပါဘူး ဒါမဲ့ရှိမုံလိုလူမျိုးကြောင့်အလုပ်ကိုသွားတယ်တို့ပြီးနရွက်ပြန်ဆက်ပြီးရတယ်အဲ့ဒါမျိုးတွေစိတ်အားထက်တာလားမလွယ်ဘူးစီးဝေးတွေပါဒီမှာသူတို့ခေါ်ပြီးတော့ပြဿနာတက်မဲ့တာမှအဲ့ဒါသူချစ်ချင်းရှိမှာချောင်းအာခဏနေဘူးပြေးပြေးလို့ရတာဒါကလည်းပါလို့ချိုးတော့နော်ဒါနဲ့အဲ့ဒီရှိမုံကစိတ်အားထက်တယ်နော် သူရဲ့အာသနာဘာရောကြော်သွားလဲယေရှုတော်မှပြန်ဟောတဲ့စင်ရောက်တော့
ရှိမဝါတော့တခြားလူတော့မပြောနဲ့ကေဒီရှင်ခရစ်တော်တော်ပြောင်းဝင်ငှနေတာဝင်ငှတော့မဒေါကန်နဲ့ဒေါကန်ပြီးဝင်ငှရှင်လူကနဲ့ဆင်းနေတဲ့ရှင်လူကခရစ်တော်နော်ယေရှုနဲ့သူအပြန်ဆိုင်ပြောရစရာအခန်းကြီး22ကိုပြောအခန်းကြီး22အပိုင်ငယ်31ကနေ34ဒီရော31ကနေ34ဒီအပြောလဲဆိုတော့ရှိမောင်းနဲ့မင်းရဲ့အားကနေတဲ့မင်းကငါပြောမယ်နော်တဲ့စာတန်ကတဲ့ဂျုံဆန်ကိုဇကာမတင်ပြီးချတယ်လို့မင်းကိုစာတန်ကဒီလိုဇကာနဲ့ချလို့ငါ့ကိုအခွင့်တောင်းနေနော်ငါ့ကိုအခွင့်တောင်းနေတယ်တဲ့စာတန်အဲ့တော့မင်းကပြောမယ်လေမင်းယုံကြည်ခြင်းစိတ်မပြတ်ဖို့မင်းဖို့ငါဆူတောင်းပေးနေပြီ။ဂျုံဆောင်စကားမှာချတယ်လို့ဆာတန်ကမင်းကိုချမလို့ငါ့ကိုခွင့်တောင်းနေတယ်။မင်းယုံကြည်ခြင်းမပြတ်ဖို့ငါဆူတောင်းပေးနေပြီ။ယေရှုဆူတောင်းအထူးသဖြင့်ဆူတောင်းပေးရမယ်ထင်မှရှိမှပါလေ။ရှိမှပါလေ။ရှာအာသနာကိုအဲ့တော့သူ့ဆာတန်နဲ့အယားစိတ်ကစားခရစ်တော်နောက်လိုက်လို့စတဲ့စိတ်ဝင်စားဖို့ထင်တယ်တော်တော်စိတ်ဝင်စားပြီးမှကိုတော်အခွင့်ကောင်းနေတာရှိတယ်ကိုတော်ကလည်းအခွင့်မပေးရင်လည်းကိုတပည့်ကိုစိတ်မချရကြဘူးဟောလာပြောနေတာလေကိုသိခါကြတာတော့ဆင်းဆင်းဘယ်တယောက်လည်းလွတ်လိုက်မှတုတ်ပတ်တော်ဝင်တာဘူးအာသေရောမပေးရင်လည်းကိုလူကဝင်ငှတ်တတ်တယ်ကြည့်ဦးပြီးလိုက်ပြန်လဲနောက်ပါစတော့ပြနေရတယ်မြင်းမြန်ဆုံးတဲ့ဘုမစားပါကိုတော်ကွန်တက်သွားရင်မိုက်ယူပြီးရဲ့မိုက်ပေးလိုက်ချတော့ကြာတော်တော်နဲ့ပြန်မစင်းနိုင်တော့အဲ့လိုလူတွေလည်းရှိသေးတယ်ဆိုတော့ဇာရာအခွင့်တောင်းတော့ယေရှုကခွင့်မပြုရင်လည်းအခက်နှစ်နှစ်ကျော်သုံးနှစ်ဒီမှာတော့မှဝင်ငှတာလည်းအဲ့တော့အခုတော့စိတ်ပြားတယ်ဘုလားကိုတော်ကားနဲ့တက်တော့မယ်လေအခုတည်းကိုလို့ဆိုတာစိတ်ပြားအောင်လာရရှိမောပါဖြေအောင်မယ်ပေးလိုက်ပြန်တော့လည်းသူ့လူကြောင့်သူသိတယ်မဖြစ်ဘူးအဲ့တော့သူဘာလို့ ਆ လဲမင်းရဲ့ယုံကြည်ခြင်းမပြတ်ဘူးငါစတောင်းပေးနေအဲ့ဒီစကားကိုရှိပုံကပြောမယ်ဆိုရင်တိတ်ပြီးတော့ဟာလားမကြိုက်ဘူးနော်တိတ်မကြိုက်ဘူးသူအဲ့လိုပြောတာတချို့ကလေမင်းကြည့်တာခွာရတဲ့ဘာညာလို့ပြောကြိုက်တယ်ဘယ်တမတရင်ရှိတော့အဲ့လိုပြောတိတ်မကြိုက်ချင်တိတ်ပြန်နားလဲအားနေနေတော့သူ့နောက်လိုက်နေတာနေပေါင်းပြောတာဒါသူမသိဘူးလားဘလုံးမဆရာထက်တယ်ငါ့ကိုငါရဲ့ဆရာထက်တယ်ကိုရိုက်ချူတာပဲဒီစကားခံစားရတယ်လေဒါကလေကြိုက်ကိုနင်းနေပါပြောခံစားရတယ်ရှိပုံလည်းခံစားရတယ်နော်ယေရှုကလို့ပြောလိုက်တော့လေခံစားရတယ်အဲ့ဒါယေရှုကပါဆက်ပြောတယ်တင်းဒီတရားပြန်တော့ခါတင်းကြီးကိုတို့ကိုတီးကြည်စေတော့မင်းတို့ငါပြောတဲ့စကားကိုဟိုးတယ်မင်းချက်ချင်းတော့မင်းလက်ခံဒီမှာလက်ခံဒါပေမဲ့လေမင်းတရားခလုတ်တိုက်လဲမိခလုတ်တိုက်လဲမိဆိုဝိညာဉ်ကြီးကမကြဆိုင်တိုက်ပြောတာလေဖြစ်ခဲ့ရင်ငါပြောတာလေမင်းတတိပြန်ရမှာပါခုအခုပြောတဲ့စကားမင်းပြန်တတိယတတိယပြီးရင်ဒီတိုင်းမနေနဲ့တဲ့မင်းလိုလူတွေအများကြီးရှိတဲ့ဒီကိုလေအဲ့ဒီလူတွေမင်းလိုမဖြစ်ဘူးတည်ကြည်ဖို့အတွက်နေဆက်ပြီးတော့တတိခံပါကိုပြိုလဲခဲ့တဲ့အကြောင်းပြန်တတိခံလို့ပြောတာเนาะပြန်ပြီးတော့တည်ကြည်အောင်တတိခံပါတော်တော်လေးတို့အောင်ဒီအောက်တဲ့ဒီဝင်ငှချက်ကိုနားထောင်ရတာ။ခါလေးတရားဥစ္စာကိုနားထောင်ရတာလေတို့ကျင်းနာတယ်သူကဘိုးလေးတို့ကိုတင်းတဲ့နိုင်လေးခံစားနိုင်ဘူး။ဟာအဲ့လိုလည်းရှိတယ်။အဲ့ဒါနဲ့ပြန်ပြောတယ်သူမအောင်နိုင်ဘူးရှင်းပါအောင်လေး။အပြင်းချမရင်ဖွင့်မှုတခါလေးရင်ဖွင့်လိုက်တာပြီ။ယေရှုတတ်ပြောလိုက်။ဘာပြောလဲဆိုတော့30ပေတရုကသခင်အကျွန်ုပ်ဒီကိုရောနဲ့အတူထောင်တဲ့သူ၎င်းအသေးသက်ချင်းတို့၎င်းလိုက်ချင်းကအသေးရှိပါ၏ဟုရှောက်လေတော့အောက်မထားနိုင်နော်ဒီမှာပြောပေါ့ဟလားအချိန်နိုင်ကိုရောခွာပြလိုက်ကြည့်တင်နေဒါပေမဲ့ကျွန်တော်ကိုရောထင်လို့မဟုတ်ပါဘူးဗျာအဲ့လိုမဟုတ်ဘူးကိုရောတဲ့ဝေငှနေတယ်ဒီဘက်တော့အစနေရမှာလူရွေးပြီးကြီးကျက်တယ်ပြောကျွန်တော်မှဒေတို့ကြီးလာပြီးပြောရတယ်နော်ကျွန်တော်ပြောမယ်တဲ့ကျွန်တော်ဘယ်လိုလုပ်လဲသိလားကိုရောနဲ့ပတ်သက်ရင်ထောင်ထဲပဲရောက်ရောက်တက်လို့သိရင်သိစေစင်တဲ့ဟာပြစ်တာနဲ့တော့စကားလောက်တော့ပြောမနေနဲ့ပြစ်တယ်ဟာလားသူဆိုလိုတာဘလို့ပြစ်တာလဲ
ကျုံဆောင်စကားနဲ့ခြားတာပဲတော့လာပြောမနေနဲ့ဟုတ်တယ်မလားမော်တာမှာစကားတက်ပြီးပွင့်တော့ရတယ်ဘုံဒီသူကလည်းထောင်ထဲလည်းရောက်ရောက်တက်ပလိုက်နေတယ်ပြည့်ပြည့်စဉ်းသစ်တယ်ပြင်းထန်တယ်ပြန်တော်မှပြောလိုက်တယ်ယေရှုဒါနဲ့လည်းယေရှုကအေးပါ30ဒီမှာထပ်ပြောတယ်တက္ကိပြာကပေတရုငါဆိုသည်ကယနေ့တွင်ကျမ်းမတော်မီသင်္ဒီငါကိုမသိဘူးသုံးကြိမ်မြောက်အောင်ရင်းပယ်လိုက်ပြီမိတော်မူ၏မာတော့ဒီနေ့လေးပြောရင်အရေးကြီးအကောင်းကြီးပေါ့ကန်တက်လာတော့ယေရှုကတဲ့လို့ပြောလိုက်ပြီးအပူနဲ့တော့သုံးကကြီးမှာဗနက်ပြံကိုဒီနေ့ပဲပတ်တာခဏနေမင်းကြီးနဲ့မင်းမေဒီမှာဆိုဟုတ်လားဒီနေ့လည်းကြီးမှာတဲ့သုံးကပြောတယ်လေဟုတ်လားဒီမှာကြည့်ယနေ့တွင်ကျမ်းမတော်ကြည့်တော့ယနေ့တွင်ဒီနေ့ပဲတို့ကြည့်တော့သူပြင်းထန်တယ်နော်ဒါကြီးကဘောနီယံဖြစ်တာဒီကငါခရစ်တော်တော့တောက်လျှောက်လိုက်တော့3နှစ်ဒါခါလိုက်တက်တော့မဲ့အချိန်ဆိုတော့3နှစ်ကျော်နဲ့လိုက်ခဲ့တယ်ဆိုတော့3နှစ်တော့ပတ်လိုက်ပတ်ချတော့ရှိပြီလိုက်ခဲ့ပြီပြီးမှပြင်းထန်လိုက်တဲ့ဝိညာဉ်ကြီးကအဲ့ဒါနောက်ဆုံးတကယ်တကယ်လားယေရှုကိုဆွဲသွားရောခါလိုက်တော့အဲ့ဒီခါဒီလူက24 54ကနေ58အထိမှာ58အထိမှာစာတုံးဖတ်တော့နော်ပြောကြည့်နေဟာဒီပဲဖတ်လိုက်58တခုပဲဖတ်ပေတရုကအချင်းမိတ်မှာထိုသူကိုငါမသိဘူးယဉ်လေထိုနောက်များမကြာအခြားသူတွေလည်းပေတရုကိုမြင်နေသင်သည်သူတို့အဝင်ဖြစ်သည်ဆိုနေတော့ပေတရုကအချင်းလူငါသည်ထိုသူအဝင်မဟုတ်ဆိုပြီးတဏှာကြီးတော့လည်းကြာရောကြည့်ရတော့ကြည့်လိုက်ကြည့်လိုက်သူမြင်ပြီလေယေရှုကိုသုံးပါငါမသိဘူးတဲ့ဟုတ်ပါတယ်မင်းပါယေရှုနောက်လိုက်တာဟိုမိမပြောတယ်အာငါသူတို့နဲ့ငါမပတ်သက်ဘူးလေသူတို့အဝင်မဟုတ်အတိတ်ကသူနဲ့တော့မပြောနဲ့သူအပွဲလေးဦးမှာပေါ်နေပြီသူတို့အဝင်မဟုတ်သုံးကကြီးပြီဒါဆိုရင်သူဘောတကယ်မဟုတ်ဘူးဟုတ်တယ်ခရစ်တော်တော့မလိုက်ရဘူးလားစိတ်အမထက်တာဟုတ်လားထက်တာဒါဆိုသူစိတ်အားထက်တာခါတာကခရစ်တော်ကသူ့အတွင်းထဲကနေအဲ့ဒီအားကိုထုတ်ခါတာကသူ့ရဲ့မူလဇာတိရဲ့အားခရစ်တော်သူ့ကိုပြုတ်ပြင်ပြီးမှသူ့အထက်ကထွက်လာတဲ့အားဆိုရင်အဲ့ဒါတည်းတည်းအဲ့ဒါတည်းတည်းကိုဟာနဲ့ကိုဒီခရစ်တော်ရဲ့အားမဟုတ်ဘူးနဲ့ကိုဟာအားတန်ခရစ်တော်ရဲ့အားမဟုတ်ကိုယ့်ကိုအားတန်နေတာဘောနေကြပဲခရစ်တော်နောက်လိုက်ပဲသုံးနှစ်ကျော်သွားလာခဲ့တာပဲအခုလည်းခရစ်တော်နားမှာပဲရှိတာပဲဒါပေမဲ့အမှုတော်နဲ့သာသနာမှာဇာတိရဲ့အားနဲ့သွားနေတယ်ဇာတိရဲ့အားနဲ့တတ်ရှိပြောမယ်ဆိုရင်ဝိညာဉ်ကတော့တတ်ရှိဒါပေမဲ့သူ့ရဲ့စိတ်နဲ့ခန္ဓာကပြင်းထန်နေတာဇာတိရဲ့အားအဲ့ဒီဇာတိရဲ့အားကိုခရစ်တော်ကမလိုချင်တာမလိုချင်ဘူးခရစ်တော်ကဝိညာဉ်နဲ့ခရစ်တော်နဲ့ထိတွေ့ရမယ်ခန္ဓာနဲ့စိတ်ကလည်းခရစ်တော်နဲ့ထိတွေ့ပြီးမှ explosion ခရစ်တော်နဲ့ထိတွေ့ပြီးထွက်သွားတဲ့ဟာကြီးရအဲ့ဒါကိုပဲခရစ်တော်လိုချင်တာ၃နှစ်လောက်လိုက်ခဲ့ပြီ၃နှစ်လောက်လိုက်ခဲ့နောက်ဆုံးထွက်လာတဲ့အားကခရစ်တော်နဲ့ထိတွေ့ပြီးမှထွက်တဲ့အားမဟုတ်ဘဲနဲ့ပါလေဇာတိနဲ့ပေါက်ကွယ်ပြီးထွက်လာတဲ့အာတကယ်တည်းစာမျိုးပဲကောက်စစ်လိုက်လို့ရှုံးရှုံးရောရှုံးတာကိုဘယ်တော့မှသိလဲဆိုတော့တကယ်ပဲသူညင်းပြီးမှခရစ်တော်သူ့ကိုတစ်ချက်ကြည့်လိုက်မှချက်ချင်းသိသွားတယ်မရှုံးသွားပါဘူးအယံမူယောက်ျားရဲ့မကြီးပဲဒါပေမဲ့ငိုတယ်ငိုတဲ့အခါမှာခရစ်တော်ရဲ့မျက်လုံးကသူ့ကိုခွန်းထုတ်တဲ့မျက်လုံးအဲ့ဒီဂယုဏအဲ့ဒီမြင့်တာကိုသဘောပေါက်တယ်တဘောပေါက်ပြီးမှတော့တဘောပေါက်ပြီးသူ့ရဲ့အတ္တဓာတ်ဘယ်ကပြောင်းသွားလဲဆိုတော့ကြည်ပြောင်းသွားတဲ့သူ့ရဲ့အတ္တဓာတ်ကရှင်ယောဟန်27 18 19မှာ sorry ရှင်ယောဟန်27 18 19မှာမဖတ်တော့တော့ဒီတိုင်းပြောလိုက်အဲယောဟန်27 18 19မှာဘာပြောထားလဲဆိုတော့မင်းဟာတဲ့ဒီလိုပဲအသက်ရှင်နေတဲ့တပြည့်ပြည့်သက်ကြီးလာပဲတဲ့မင်းဘဝဒီဘုံချုပ်တဲ့အခါမှာလွယ်လွယ်ပြောရင်မင်းလက်ခရိုက်မှသိတယ်လို့ပြောတာ
လိုက်တယ်အဲ့လိုပြောသွားတာပဲလေတကယ်ပဲပေတရုသေတဲ့အခါမှာဇောက်ထုတ်ကားလိုက်ပြောချင်တာကပေတရုရဲ့အသက်တာကိုကြည့်အဲ့ဒီခါဘုရားအားနဲ့သွားသေတယ်သူ့ကားလိုက်မှာလာတတ်တဲ့အခါမှာသူသေခံနိုင်တယ်အသေခံနိုင်တယ်အခုတော့ပေတရုအဖွဲ့ရမှာလားမဟုတ်ဘူးလို့ပြင်တာလေအခုတော့ကားလိုက်မှာတတ်မယ်ဆိုရင်တော့သေဖို့အစင်သစ်တယ်ဒါဆိုရင်သူအားကပြောင်းသွားပြီအားပြောင်းသွားပြီကိုရောနဲ့သူထောင်ထဲမှာရောက်ရောက်တေခံတေနေတဲ့တေရတယ်လို့ပြောတဲ့အားကဇာတိရဲ့အားကောင်းတော့ကောင်းတယ်ထပ်တန်တာတော့မှန်တယ်ဒါပေမဲ့ခရစ်တော်ပြင်ထားတဲ့အားမဟုတ်ဇာတိရဲ့အားဘောနေကဲတော့ဟုတ်တယ်ဒါပေမဲ့ဇာတိရဲ့အားဇာတိရဲ့အားဒါပေမဲ့အဲ့ဒီနောက်ပိုင်းပြန်ကြည့်ကားတွေမှာတက်ပြစ်တာတော့တင်းစစ်စစ်အဲ့ဆာမျိုးပဲသူပေါက်သွားတယ်အဲ့ဒါဘုရားထွက်တဲ့အခါခရစ်တော်ကသူ့ထဲကနေပြုတ်ပြင်းပြီးထွက်လာတဲ့ဝိညာဉ်ပေါ်အားဖြင့်အဲ့တော့ဒီကနေ့ကျွန်တော်တို့ကိုဘုရားသခင်ဖြစ်စေချင်တာကဝိညာဉ်တစ်ခုတည်းပဲထာဝရအသက်ရပြီးဘုရားကလုပ်ဖို့မဟုတ်ဘူးကျွန်တော်တို့အခုလုပ်နေတဲ့ခန္ဓာပိုင်းစိတ်ပိုင်းကအစဇာတိရဲ့အားနဲ့ဘုရားအလုပ်ကိုလုပ်တာဇာတိကဇာတိအားနဲ့အလူငွေထဲ့တာစာတိအားနဲ့ဆူတောင်းတာအဲ့ဒါကိုဘုရားသခင်ပြောချင်စာတိအားနဲ့လုံလို့ရစာတိအားနဲ့လုံရင်လည်းမြေကြီးပေါ်မှာအောင်းရင်လည်းဒါပေမဲ့အဲ့ဒါကိုဘုရားကမလို့ချင်ဘူးမလို့ချင်ဘူးဘာကြောင့်လဲဘုရားသခင်လိုချင်တာကဝိညာဉ်တော်ရဲ့အားနဲ့ပောက်ဖတ်ပြီးတော့မှလုံတာကိုဝင်လို့ချင်အဲ့ဒါဝင်လို့ချင်အာရနဲ့အယောအတိစားတဲ့ခါမှာသူကသေတဲ့ဖြစ်သွားတယ်။အဲ့လိုသေတယ်ဆိုတဲ့အဓိပ္ပာယ်ဘုရားနဲ့အဆက်ပြတ်သွားတယ်။အဲ့တော့ဝိညာဉ်ကဘုရားနဲ့အဆက်ပြတ်တယ်။ခန္ဓာနဲ့စိတ်ကလည်းပါလေအသေးလည်းဖြစ်သွားတယ်။ကျန်းစာရအသေးလို့ပဲခေါ်တယ်။သေတတ်သောသင်တို့ဤကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်အပေါင်းအဲ့လိုပြောတာ။သင်တို့ဤကိုယ်ခန္ဓာကိုဒူးစရိုက်လက်နဲ့မဖြစ်စေကိုယ်ခန္ဓာကသေတော့သေတယ်ဒါပေမဲ့လုံနိုင်တယ်နော်အဲ့ဒီအသေးကောင်ရဲ့အားနဲ့လုံနိုင်တယ်အသေးကောင်ရဲ့အားနဲ့လုံနိုင်အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားရဲ့နှိမ့်သက်တဲ့လက္ခဏာနဲ့ပြည့်စုံတဲ့ရစ်ကိုပူဇော်ရည်ကြည့်နော်ဒါဆိုရင် तू ကအသေးကောင်ရဲ့အားနဲ့ပူဇော်တာလေရှိနေတာရှိလို့ပြောတာပေါ့ဒါဆိုအသေးကောင်ရဲ့အားနဲ့ဟောချက်ကဖတ်လို့မရဘူးလားရတာပဲလေဝိညာဉ်ကတော့ရှင်တယ်ခန္ဓာနဲ့စိတ်ကအသေးကောင်ဖြစ်အဲ့ဒါနဲ့ကိုကျန်းစာဖတ်နေတာပဲအဲ့ဒါနဲ့ဟောတာရောရှင်တယ်အဲ့ဒါနဲ့စက်ကတ်တာရောအဲ့ဒါကိုနည်းနည်းနိုးစော်ပြီးလိုက်ရင်ဘယ်လိုထွက်ထဲမှာဇာတိကိုနိုးစော်တဲ့တရားဟောချက်နေတယ်လေအလူခံကြည့်ပါကျွန်တော်ဟိုနေအောင်လုပ်ခဲ့လိုက်တာဘုရားကကျွန်တော်ဘယ်နဲ့ချင်းနဲ့ပြန်တာနဲ့ဘလို့ပြန်ဖြစ်ပြီးလိုက်တော့အဟောတရားတော့သိနာတော့မကုန်အဲ့လိုငါလည်းထဲငါအမိနဲ့ပြန်ပါပဲတော့ခါနဲ့ထဲကတော့အခုဒီပြေးလိုက်တာပြေးလိုက်ကြတယ်ဟာအမခံမယ်အမိုးစရာကောင်းနေတကားလုံးမရအောင်ဆိုတဲ့အကျွေးတွေကလည်းပြန်ရောက်လာတာအဲငါအကျွေးတွေမရဘူးဒီမပြေးလို့ဒီနေဒါဆိုတော့ဘေးဦးမှာချစ်လို့ပြေးတာမဟုတ်ဘူးအကျွေးတွေပြန်ရကြတယ်သူ့ရဲ့ဇာတိထဲမှာကချမ်းသာခြင်းနဲ့ဇာတိထဲမှာကကျွေဝခြင်းနဲ့ဇာတိထဲမှာကလည်းဒီပုံမှာပြန်ရင်းနဲ့သတ်တွေခံခြင်းနဲ့ဇာတိရဇာတိရဝိညာဉ်ပိုင်းပါလေမရှိဘူးလားဝိညာဉ်ကြီးရမှလည်းရှိတယ်လေတို့တော့ယုံကြည်သူကဇာတိတဲမှာကအာတတ်တရှိဆိုဇာတိကိုနှိုးဆွလိုက်တဲ့အခါမှာအဲဇာတိအားနဲ့လိုက်လို့တာတွေလည်းရှိတယ်မအောင်မြင်ဘူးလားအောင်မြင်တာပေါ့ဒါပေမဲ့အဲ့ဒါကောင်းမြင်မှာမင်းနဲ့စစ်ရင်လောက်သွားရောဘာလို့လဲဆိုတော့တိကော33:25မှာပါတယ်ခရစ်တော်လောက်တာပဲကြံ့တယ်ကောင်းမြင်ပုံတိကော33:25ကောင်းကင်ဘုံမှာခရစ်တော်လောက်တာပဲကြံ့တယ်ကျွန်တော်တို့လောက်တာလောက်တယ်ဒါဆိုရင်စံတို့အထဲကခရစ်တော်လောက်ရင်ကြံ့စံတို့အထဲကခရစ်တော်လောက်တာမဟုတ်ဘဲနဲ့စံတို့ရဲ့ဇာတိအားနဲ့လောက်ရင်မြေကြီးမှာတော့အကျိုးရမယ်ကောင်းကင်မှာပြီးနေစေရင်လောက်သွားရောလောက်သွားရောဒါဒီကဘုရားသခင်လိုချင်တာကသားတော်ယေရှုနဲ့တတ်တန်တဲ့ဒါဆိုအဲ့ဒီယေရှုကနေပဲကျွန်တော်ကိုပြုတ်ပြင်ပုံသွေးပြီးမှလုံလိုက်တဲ့ဟာကောင်းကောင်းပြောရင်အဲ့ဒါကိုနောက်တနည်းပြလို့ပြောလို့ရအမှတ်မှတ်ဖြစ်သွားကိုစီမံကိုလုံပြီးတော့ကိုကသိအမှတ်မှတ်ဖြစ်သွားတယ်
မကြီးရွယ်ပဲထွက်သွားတယ်မကြီးရွယ်ပဲဖြစ်သွားတယ်ဥမာပြောပြလူတယောက်ကကိုယ်မကောင်းကြောင်ပြောတယ်ပြောတော့ကိုယ်တိုင်ကြားတယ်အောင်ငါမကောင်းကြောင်ပြောတယ်သူကဟုတ်ပြီနောက်တကြားသူအိမ်လာလဲတယ်ကောင်းမကျွေးတယ်မွေးတယ်သူကိုယ်မကောင်းကြောင်ပြောတာကိုယ်လည်းမေ့ကျွေးမွေးပြီးတော့သူကထိုင်နေနေလဲကိုယ်ဟာလိုက်သွားနေတယ်ကိုယ်ကတကယ်ပေါ်တော်တော်လို့အာလိုလိုကွာပဲသူပြောတာလေနားကောင်းသူရည်လိုလိုက်ရည်ကျွေးမွေးစားတော့ပြီးမှဘေးနားမှာရှိတဲ့သူကတော့ပြောတာပါဟဲ့လားငါတကယ်ကြီးရောအာရာပဲသူ့မကောင်းကြောင်ပြောတဲ့သူကျွေးတယ်ကိုကောင်းလည်းသူ့ကိုထက်ပွဲနေတာတွေ့တာလည်းကျွေးတာပဲသူ့မကောင်းကြောင်ကိုရှိပါလဲပြောတယ်ပြောလဲကျွေးနေတာဟောအော်တယ်ဒီတော့တော့အာရာပဲစားတော့ပြီးမှပြန်တဲ့ခါလိုက်ပို့သေးတယ်ပို့ပြီးပြန်လာမှခုနဘေးရတယောက်ကပြောတယ်မင်းအဲ့လောက်အာလားမင်းမကောင်းကြောင်တလောက်ပြတာမင်းကျွေးလားဟမ်စဉ်းစားဟုတ်လားသူပြောလားပြောလေလေဒါကဟာငါမှားသွားပြီငါသဘောမပေါက်တာသဘောမပေါက်အောင်တွေ့လိုက်ပြောတာမဟုတ်တာဒဲ့လို့ပြောတာအေးဟုတ်တယ်နော်ငါဘာဖြစ်လို့သူ့ဝင်လာလဲချက်ကျွေးလဲဘာလို့လိုက်ဖို့လဲဒါလိုက်ဖို့စရာလဲတကယ်ဆိုသူ့ဟောတော့ကောင်းမလားသူငါ့ဘာတော့မကောင်းတဲ့ကောင်ကောင်းလားပြောပြောရလားဒါဆိုခုနကတော့ဘယ်ရပြတာဖြစ်သွားလဲအခုနကတော့ဘယ်ရနေသူခွင့်လို့မိတာလဲမကြီးရွယ်ပဲလုပ်နေတာတေးကြလေအဲ့ဒါငါတော့မဟုတ်တယောက်ရုပ်ကိုယ့်အထဲကတခြားတယောက်ကလုပ်မိလိုက်တာဟောခရစ်တော်ကပြုတ်ပြီးမှသူ့ရဲ့အားနဲ့လုပ်ပြီးသွားတာအဲ့ဒါကခရစ်တော်ပြုတ်ပြီးလုပ်တဲ့အားအဲ့ဒါကိုမကြီးရွယ်ပဲထွက်သွားတာအဲ့ဒါဒါပေမဲ့ဒီနေ့လူတွေကကြီးရွယ်ပြီးလုပ်ပါတယ်ကျန်တာတစ်ဖက်ရတယ်ဒီကျန်တာဖက်ပြီးကြိုက်တယ်ရေးထားတယ်အမောင်းတော့ဒါလည်းလုပ်တယ်ရေးထားပြီးခံပါအပြင်းနဲ့ဖတ်တော့ကိုချရာကညတ်တဲ့အမလေးကိုပေါ်တော်သေးတယ်မနေ့ကတီးခံပါဆိုတာနေမှာပေါ့မနေ့တီးခံလိုက်ရတယ်ဟာလာတော့အင်းလိုက်တဲ့ခါကျတော့သမီးကိုပေါ်လဲဆောင်းမနေ့သမီးနဲ့ဘာမှမရှိဘူးခုံစားပြီးတော့မှဆေးရောင်ပေါ်ဒီတိုင်းထားခဲ့တာအော်စိတ်တော်လို့သမီးကိုမှပြီးအော်မနေ့ကပဲဖတ်တော့တီးခံပါလို့တီးခံတင်းတင်းချာချာစဉ်းစားပြီးမှပြီးခံနေရတာညာကြမှာစွစွပေါက်ပေါက်တွေဒါဆိုရင်တနေ့ကောင်တီးခံရတဲ့အားဘယ်ဟာလဲဇာတိရဲ့အားမရည်ရွယ်ပဲထွက်တာမဟုတ်ဘူးရည်ရွယ်ထားတာမနေ့တရားပြန်ပြန်နိုးဆိုတယ်ဗျာမနေ့ကဖတ်တာပါမနေ့ကဖတ်တာပါတီးခံပါအေးတီးခံပါတီးခံပါတီးခံပါမနေ့ကဖတ်တာပြန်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 တနေ့ပြန်ခရစ်တော်စီကနေထွက်သွားတာကကိုယ်တော်မှနောက်မှသိလိုက်တာဟာทางอลุกับหมูมีมะละกูจะเล่าเลยอีงาไม่หลุดอ่ะทําไมงาติดอ่ะงาหลุดกับหมูอะน่ะกระดานี้นี่เป็นเสงาติดดิทําไมงาชินเนี่ยไอ้นกูอ่ะปัดชุบดิงาขึ้นลงตัวกันได้มั้ยเตบีพุทธโสงาติดกูได้มาชินคือดิงากันชินเนี่ยเปลี่ยนเปลี่ยนดิอยู่กูกันได้งาชินก็ได้ไม่ได้งาติดอยู่บลุงาเปลี่ยนชินเปลี่ยนดิငါရှင်းတော့တယ်ဘုရားကြီးတာတော်ယုံကြည်ကြရပြီဒီတာတော်ဒီကောင်းချင်းငါဘုဘုဘုငါတင်လိုက်ငါရှင်းလိုက်ငါတင်လိုက်ငါရှင်းလိုက်အဲ့ကြပါဘုဖတ်ကြည့်ဆက်ဆက်နဲ့ဆက်တဲ့ပြောချင်တဲ့အတိတ်ကကိုစီကထွက်သွားတာတော့မှန်တယ်ဒါပေမဲ့ကိုလည်းမသိလိုက်ဘူးဒါဆိုလေးငါနဲ့မသိဘဲနေလားဘုခဏနေတော့ပြန်သိတယ်ဟဲ့ငါအော်တယ်ငါဘာလို့သိခံနေတာလဲငါဘာလို့ခွင့်လွှတ်နိုင်တာလဲအဲ့ဒါကပုံစံမဟုတ်ပါလေပုံတည်းအုံးတယ်ဒါဒီနေ့မိတ်ဆွေနဲ့ကျွန်တော်တက်တာနေပါဒါဝင်လာတယ်ခရစ်တော်နဲ့တတတန်နဲ့ဖြစ်ဖို့ဘုရားကြည့်လို့ရှိတယ်အဲ့ဒါနောက်တစ်ယောက်ကြောင့်ပြောပြီးစဉ်းစားရှင်ဘောလူကတမန်တော်ကိုးမှာဘောလေးချင်းဖြစ်တမန်တော်ရှစ်ခလေးကဘုဘုတော်ဆောင်နေတယ်တမန်တော်ကိုးမှာသူယုံကြည်သူတွေကိုနှိပ်စက်ဖို့လိုင်စင်သွားထုတ်အပြာမှာသူလမ်းပါမျက်စိကံပြီးမှဝေါ်ရီကန်ဖြစ်သွားတယ်အေးကလေးချပြီးတော့နော်ကြောင်းလေးကောင်းအာနေဒီနဲ့တွေ့တယ်နှုတ်ကွက်တော်ခံယူလဲပြီးရောတပည့်တွေနဲ့တူတူသုံးနှစ်ကျော်နေပြီးမှအေးကလေးတိုက်လို့လုံရင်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 နဲ့စာလက်တဲ့ပညာလက်တဲ့ဘုရားနဲ့ကောင်းကြီးပြည့်တဲ့သုံးလေးပြုဟာတော်လိုက်တာတော်လိုက်တာတော်လိုက်တာနောက်ဆုံးတော့သူကဂျေရုဆလင်ကောင်းစီမှာထိုင်နေစရာကြီးဖြစ်သွားရောအရင်တော့သူအပြည့်တင်းတော်အများကြီးပေါ်လာသူအားဖြင့်သူတပည့်တွေအများကြီးပေါ်လာခရစ်တော်တပည့်တွေဝေထုတ်ပရောဖက်ဆုဂျေဇုလေးရ၆တော့ဘာသာစကားလေးရသင်တာဟောတာလဲတော့
Kau tahu dia tak nak soal jurusan kau sih juga demam sih men. Tua tak ibu sih nak. Tua kau tak dah usah leh tak. Alat kau dah. Aku ya aku ni. Aku ni bima, yoma kau ni nasi ni leh ya aku. Tua yo. Tu bapa yo leh suruh yoma kau nasi ni. Nanti yo ni dah tu cepat ni lah. I ate kau mah ngaku abedu kelomi ni. Heh, bawa ni kan siapa yang beli cerita? Aumina siapa yang beli cerita? Nanti nyonya dah tu cepat ni dekat ngasai ni deh, betul le? Ngaku ngasai ni dah, betul ngasai ni bu ngaku ngasai ni deh. I ate kau mah ngaku abedu kelomi ni. Tu korai loke dah alam abah ale. ดาบีอ่ะอัตยกองก็ไม่ดูเกมนะแค่นี้แค่นี้ไม่อยากเดือดร้อนตัวเองไหมยามีเด็กกำลังโกมายาดีเลยโกมายาดีดีโยมาชิมาเปลี่ยนเรื่องเงาดูเกมเลยวิญญาณแกดีเนี่ยยามแต่เมื่อตัวเองขานาเนี่ยสิ่งก็อัตยกองโลกก็อาเนี่ยเป็นสักกี่ปีนะแต่เมื่อไอ้อัตยกองโลกอาเนี่ยเป็นน้องสักกี่ตัวเลยดูยามเลยเลยแต่ยามไม่เอา ลูกยังเล่เร่ได้หนอนปอลาเร่แม่อาจารย์สุเลมีว่าเร่เพราะคะแนนพิวเร่แต่แม่เรียนยากีไปอ่านได้หรือเปล่าซาดีอ่านเอาไปก็ไม่อ่านเอาเงี้ยเนี่ยแต่แม่ตีตัวเบาๆอ่ะเอร่ากันงาเทก้าคนนี้ตัวพิวเปลี่ยนบีปวดทรมานเลยอ่านไม่หูงาหามาลูกงาเลยลูกเกมเลยสิ ตุ๊กยอบตุ๊กยอบตัดตาเนสังงาเลยยอกูเนสังลีเนเนสังงาละยีเท่าไรกักกันลีแต่แม่นี่เนี่ยชีวิตกว่านี่เนี่ยชีวิตกว่าพี่โอ้ยตาตาไทยเนี่ยพี่โอ้ยตาแต่แม่นี่เนี่ยชีวิตกว่าเนาะอารมณ์สิงห์มาเนี่ยเขาไปเรียนประมาณปีมาแล้วก็เด็กยัวมาคลิปของยัง โยอะไรกันเนี่ยนะกักกันดีเลยสิ่งที่มันด้วยเด็กประมาณนั้นแล้วแต่เด็กโยมาต้องยังดูอยู่ต้องยังเด็กเนี่ยพี่ลูกแต่แม่เว้ยกว่าเด็กนี่เดียวสิ่งมันด้วยเด็กคนนั้นนี่เราเป็นไงเนี่ยประมาณนี้มาตัวพี่เล่นแค่เด็กเล่นแค่เด็กสังงานนี่เราจะมาให้เขาเล่นตรงอย่างเดียวเนี่ยเดียวมาต้องนี่เราช้าแต่แม่ตุ๊บโยเนี่ยสิ่งที่ฉันได้สิ่งที่เด็กยังไงก็มันแล้วแต่เด็กเฟรนด์ก็มาคลีอ่ะ มาชื่อมาเลยเนี่ยสมบูรณ์ฮะตัวลาบีอยู่แล้วนี่มาเป็นอยู่แล้วนี่เดียวเอาพยายามกว่าเนาะยีรักกันกันดีดีก็ดีนั่นสิเนี่ยนั่นสิงาอ่ะยีรักกันกันดีแต่แม่ชาเดมันพยายามกว่าดีเฉยๆสุดเด็กเกเรนั่นสิงามาเป็นอยู่เลยงานรถตะขี่เยสุคริสต์เด็กเกลือดอกดอกพยายามดีเจสุโรจิลาบีเจสุโรเบเรงาบุกเกลัยนั่นสิเลี้ยมมาเกลัย นั่นสังฆามาเกล้าขันธ์อะไรอ่ะไอ้มาเกล้าขันธ์อะไรบ้าเกล้าวิญญาณมันบุคคลนั้นสิ่งก็ลุ่มเชียร์มาฮาเลลูยาถ้าเจ้าดีมาชีเรนิโกมาดมาดีจันทร์พิจิตรเนี่ยลุ่มเชียร์นั้นมีอยู่สิวันนี้เป็นวันที่คนดูงานดูลายเราการที่ฉันทำดีอันนี้ฉันตากับอภิรุจฉันตาไม่ยอมจะมรรคไม่ยอมจะมรรคเท่าไหร่ นักชันตาลูกก้าโยมาชีสัชกันนี่นั่นสิทุ่มยัดต่อลุจฉันตาอะไรทุกอย่างไอ้เจ้าคุยไม่ยืนเอาไม่ดูเนาะโยมาชีสัชกันนี่นั่นสิทุ่มยัดต่อลุจฉันตาแล้วเจ้าอภิลุจฉันตาอยากเรียนว่าบาลูนี่เลยทุ่มยัดต่อลุจฉันตาเอ้าแล้วอย่างนี้เลี้ยวสิการเลยมีบ้านนิ่งกูมา ไอ้ยังไปตัดดาบมาดีนี่อาบีจีนะเจ้าหนุ่ยสามีเนี่ยสิ่งก็เนี่ยโอ้สอริกายาเนี่ยสิ่งก็เนี่ยสามีเดียมาสิ่งอัตถะมีลมเลยนะไม่ใช่ปุ๋ยอะไรเนี่ยเต็นเต็นเต็นด้วยกูกายาบุขยานกินดิเยสุกูทำยังสิ่งเราวิญญาณเด็ดเต็นด้วยเต็นเต็มต่อกูกายาบุเป็นเชื้อสิ่งอะไร พยายามเยสุกูทำอย่างสิ่งเดียววิญญาณเนี่ยเต็นด้วยเต็นเต็มเต็มกูกายาบุญยังชีสุอะไรบอกได้ไงผมบอกได้ไหมโยมาเต็นเต็มเต็มกูกายาบุญยังชีสุ
ကိုကာယကအကျွားအသေးနဲ့လုပ်ဖို့မရဘူးကြည့်။ဒါကြောင့်အဲ့လိုဖြစ်လာဖို့ကိုယ့်ကိုယ်ကိုပိုင်ချာနာလေပြီးမဖြစ်သေးဘူးဆိုရင်လွတ်ချင်တဲ့စိတ်ရှိမှာစိတ်တလုံးရှိအဲ့ဒီလူစီမှာဖျားဖြစ်လို့လို့ဟာလေလုယာဆုံးတယ်စိတ်မတန်ကြီးတွားတော့သူတို့ဒီကလာရှိတယ်အဲ့ဒါကတရက်တရက်ကြီးနေတာပြောရမလို့ဟဲ့ငါတို့မင်္ဂလာပဲနေတိုင်းရက်ဆက်တယ်ငါတို့ပွားတော့အဲ့ဒီညီတော်တာပြောတာမဟုတ်ဘုရားသခင်ဖြစ်စေခြင်းတဲ့အတိုင်းငါဘဝမှာမဖြစ်လာဘူးဘုရားသခင်ဖြစ်စေခြင်းတဲ့အတိုင်းမဖြစ်လာဘူးမဖြစ်လာတော့ဖြစ်ခြင်းနဲ့ဖြစ်ခြင်းတော့ကြိုးစားတယ်ကြိုးစားတော့မရဘူးမရတော့မဖြစ်ဘူးမဖြစ်တဲ့အတွက်စိတ်ရတဲ့ဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဖြစ်ခြင်းတော့ညီတော်တာညီတော်တာထလို့ပြန်တော့ပုံတရားမထွက်ပဲပုံစံထွက်တယ်ဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဆိုတော့အဲ့ဒီညီတော်တာညီတော်တာဘုရားသခင်ဖြစ်စေခြင်းနဲ့အကုန်မဖြစ်နိုင်လို့ညီတော်ညီတော်ညီတော်အဲ့ဒီလိုစန္ဒာရှိပြားတယ်လို့ပြီပေတရုမှာစန္ဒာရှိတော့ရပါတယ်ပေါလုမှာစန္ဒာရှိတော့ရပါတယ်ခမည်းတဲ့ကျွန်တော်မှာစန္ဒာရှိရင်ဘုရားကအောက်ဝတ်တဲ့ဒီမှာစားအလုံးပြန်ကြည့်လို့ဒီမှာစေ